သူနာဟုဘခဲနေမိဝဲကညောကွယ်လေးလို့လားရေဒီယိုခရန်ပဒုကနာချဖို့ခဲလက်သေးတခိလက်သူနာဟုဘခဲနေမိဝဲရေကောဆဟောက်ကောပူသူကကဟဲမာထောသူရိဘာနောရီအိုလအကထောရင်းလားတနသူရိကောခေါ်တိုဟောက်ကောပူစာထောပက်တလိုက်ရတော့ပူနေသူကကရကပဟဲမာပွာထောသူနောရီဖဲရေကောဆတော့ကလီအောကောဆဟောက်ကောဘဆတာလပနောရီခဲလထောဘလကထောရေလောက်ကောဖိုစီဝဲတန်နေလားပြသူကကပဟဲမာထောသူနောရီဒီဆိုရင်နေကမေဝဒီယတဟူတကေတခါလကာဒိုဝဲဆိုခေါပလိုလရုရှားသစ်တဖကဟဲမာဝဲမှုကလဝဲကွာဖဲဒဝဲကဘောသနိဖာဒိုလောခိုတီလတိကကဟိနေဝဲတပိတဘလဝဲသေဂောလောဂေတလတပဆသူ MSRF အပေါကတိုတပနန်ဂါစီဝဲဒနီလောဒီလ9ရက်နေ့ကနေစပြီးတော့စစ်ကောင်စီတပ်တွေကဒီရေးနဲ့ကလိန်အောင်ကြားမှာစာထော့ဖဲတလညိုင်နွေသောနေတိကကပွာသစ်တဖနေဟဲမာပွဲထော့သူရိဘလကထိုဖဲရီဒေါကလီအဘဆိုဝဲမနောဖဲမဟာတဟနိစကောဟဲမပွဲဝဒဒီဖမူလောအဝသီအတဖီတမိုင်နေတမေဖုစီပါမေဝဒီယတဟူတာကေလောဆောလအကာဒဝရခလဝသီဟူကေမဝဒမနောတသစ်ဖိုင်နေပနပလအဝသီဒဝကဘသနိဖာဒောလောနေအမှုကလဝကွာသုံမူရရှာကဟဲခုနေအဝသီဟိနေဝတဘီတဘလောမနောနာမေဆိုတဲ့တည်င်းတွေကျွန်တော်တို့ကြားထားရတယ်အဲ့ဒီအတွက်တို့လုံးချုံရေးပေးတယ်လို့ကျွန်တော်တို့ယူဆရတယ်ပေါ့နော်လက်နဲ့မညာဖဲပကွေရှာသောတော့ပူခါဒီနေပျော်စီကောကသစ်ဖိုင်ဟဲမပွဲအားထောဝဲဆူနော်ဂီအိုဝဲတော့လောစောဒတာဟဲထောမပွဲပွားနော်ဂီတလော်ဒီမေရေကောစားဟောက်ကောဒူသူကောသစ်ဖာတလူတော့ခိုရဖူဂရုအပူတော့ဒူသူကောတလော်လော်ဘူတော့ပေါ်လဲသစ်ဖာရေတညာပန်းနီလောတကဒီပါတလော်လော်သူကောကပွားဟဲမပွဲထောဆူနော်ဂီနေတထွတ်တော်ပွားနော်ဂီခဲလထောပါလောကခီကထောဘလဲဆူပေါ်ကုတော့သူကကသစ်ဖာတီထောပါထောဝဲဒါတာဒေါ်သဒမေတဲသစ်ဖာစစ်ကောကေနန္ဒဂါစီယာထောဝဲတန်နီလောဒီနေ့ဆိုဒူဝဲကဘောသနိဖာဒိုလောဝဲနေသူကကဖလာတရလတကဆောမီဒီယာကလမေ people media ဤပပလာထောဝဲလသူကကဟေဝဲတပ်လေလလပပွဲဆူရရှာအိုတိသောကဟုကေမာဝဲမှုကလဝဲကွာဂောဂေစင်ညာပတ်နီလော